မြစ်တွေဟာကြံလာလေးမရှိဘူးအမေအရှင်နဲ့ပြေးစင်းခဲ့သလောက်ရေစည်းလဲတန်ခဲ့ဘူးတယ်ဝဲခဲ့ရလဲထန်ခဲ့ဘူးတယ်အဖြောင်စီးလို့မရလို့ကိုယ်ကောက်ခဲ့ဘူးတယ်ငါမြစ်ကလေးဟာကျင်းသွားလိုက်ကျဲသွားလိုက်ကောသွားလိုက်နဲ့မြစ်ဖြားကိုမလွမ်းကျင်တော့တဲ့အတ္တအတုကလေးနဲ့အိမ်ငါပြေးစင်းခဲ့တယ်လို့ငါမြစ်ကလေးစီးစင်းနေတော့မှာပဲမဆောင်နဲ့တော့အမေတကယ်ပြောရမယ်လောကအမွန်ကိုတိတ်ကိုပြင်းပြတောင်းတလို့ပင်လယ်စီမျောငေးဆင်းလာခဲ့တာမဆောင်ကျင်နဲ့တော့အမေကျွန်တော်ရေချိုတွေငန်းချင်းငန်းပါစေစားတစ်ပွင့်လောက်တော့အသုံးဝင်ခဲ့ပါရစေမဆောင်နဲ့တော့အမေမြည်ရည်ဆိုတာပြန်လာလေးမရှိဘူးမြစ်တွေဟာပြန်လာလေးမရှိဘူးခွန်းနီ